โอเคแมงลาပါခင်ဗျแมงลาပါโอเคအခုဆိုတော့ဒီဟိုဒီရက်မှာဆိုရင် DAB 22နှစ်အောင်ပြည့်သွားပြီပေါ့နော်โอเค DAB ဖြစ်ပေါ်လာတဲ့အကြောင်းရင်းနည်းနည်းလေးပြောပြပါအောင် DAB ဖြစ်ပေါ်လာတာတော့ဟုတ်1994ပေါ့နော်ကျန်ယူကနေပြီးတော့ဟိုကွဲပြီးတော့ဖြစ်လာတာပေါ့ဟိုဘာသာရေးကြောင်းပေါ့နော်တခြားအကြောင်းကိစ္စလည်းပါပါတယ်ကိစ္စအော်ဒီဘာသာရေးတစ်ခုထဲတော့မဟုတ်ဘူးအဲ့နဲ့94မှာတော့ဆက်လက်နှိမ့်နိုင်လို့အဆင်မပြေလို့ဖြစ်လာတာလည်းဖြစ်မှာဟုတ်ကဲ့အဲ့ဒါအတော့ဟိုကေနူးနဲ့ခွဲရတဲ့အချိန်ပေါ့နော်အကယ်၍အဲ့ဒီအချိန်မှာဟိုတီးကြဟိုဟိုတွစ်ဆုံပြီးတော့ဆွေးနွေးမယ်ဆိုရင်ဟိုကွဲထည့်ဆရာအကြောင်းရှိလို့လားအဲ့ဒီအနေထားကြတော့နှိမ့်နိုင်မှုတစုံတရာအားနည်းလို့ဖြစ်နေမယ်ကျွန်တော်ထင်ပါတယ်โอเคดาส่วนတော့ဟိုအမြင်မတူလို့ကေနေဝကနေခွဲထွက်ပြီးတော့ဒီကေပြေးလာနဲ့ဒီကေပြေးကနေပြီးတော့ပြည်သူအတွက်ကရင်ပြည်သူအတွက်မြန်မာနိုင်ငံပြည်သူအတွက်ဘာအကျိုးလုံးနိုင်ခဲ့တယ်လဲဟိုဒီကေပြေးစဖြစ်ပြီးနောက်ပိုင်းပါเนาะဟိုဘာမှတတ်မတော်နဲ့ပူပေါင်းပြီးတော့ဟိုနေလာခဲ့အောင်အဲ့နေလာခဲ့နောက်ပိုင်းဒီကျွန်တော်တို့ဒီတွင်းမှာရှိတဲ့အကင်လူတို့နဲ့ဟိုကိုရထိဆက်မှုရှိတာလေအရင်ကဆိုရင်အပြည့်စည်းအနေနဲ့ဆိုရင်ကျွန်တော်တို့အတွင်းကင်လူတို့နဲ့ဟိုထိဆက်မှုရှိဘူးအဲအဲ့ဒါတပိုင်းပါနော်ဒါမှမဟုတ်အဲ့ဒီအခြေအနေမှာကြတော့ဟိုအမျိုးသားအချင်းချင်းစစ်ပင်ဖြစ်တဲ့အခြေအနေပေါ့အဲ့ဒီကစပြီးတော့နော်2010မှာကြာဒီကိပြားနေပြီးတော့ဟိုနေကြဆောက်တက်ကိုဟိုတချို့ဟိုအသွင်ကြောင်းသွားတယ်တချို့ကကြံခဲ့တယ်တချို့ကြံခဲ့ပြီးတော့ဟိုတပ်ပွဲတစ်နှစ်နီးပါးလောက်ဖြစ်တယ်ပြီးတော့2010အကုန်မှာပဲဟိုတန်ခင်းတမန်ခင်းရတွေ့ဆုံမှုတွေအဲ့ဒါတွေလုပ်ခဲ့တယ်ပြီးလို့ရှိရင်2017 January မှာပဲဟိုကဒီနေ့အဆင့်နောက်ပြည်တော်စုအဆင့်စတက်အဲဖြစ်လာတယ်ပြီးတော့2015 October 15 အမ NCA တခါဒီအခုလက်ရှိဒီကိမြာပြန်ဖြစ်တယ်ဟိုနောက်ပိုင်းအရင်ဒီကိကြီးရဲ့နာမည်ကတိုးတက်တော့ဘုရားဘာသာကင်းတမတော်အဲ့ဒါဆိုတော့ဟိုဘာသာကြီးကြောင့်တချို့လူလဲတမျိုးမျက်နှာရှိတယ်တပ်ဖွဲ့ဟိုဒီတပ်ဖွဲ့အမျိုးသားကြီးကိုအခြေခံပြီးတော့ဘာသာမခွဲဟိုဘယ်ဘာသာပဲဖြစ်ဖြစ်ပေါ့နော်အားလုံးစီယုံညီညွတ်ဖြစ်အောင်ဆိုတော့ဒီမိုကရေစီအကျိုးပြုပြန်တက်တော်လို့လည်းပြောင်းတော့နာမည်ပြောင်းထားတယ်အဲ့ဒီဒီမိုကရေစီအကျိုးပြုပြန်တက်တော်နဲ့ပဲနာမည်နဲ့ပေါ့အဲ့ဒါဥစားကျွန်တော်တို့ NCO လက်မှတ်ထိုးတာဖြစ်တယ်အဲလူထုအတွက်ဘာလုပ်ပေးနိုင်မလဲဆိုတော့ခုနကမေကွန်းအပေါ်မှာမူတည်ပြီးတော့အခုကျွန်တော်တို့လက်ရှိရောက်ရှိနေတဲ့နေရာကြုံတွေ့နေတဲ့အဆိုအားနဲ့ကျွန်တော်တို့စကားပြောမှာဖြစ်တယ် ICA ကိုတနိုင်ငံလုံးအတိုင်းအတာတွေရပြီးရင်အဖွဲ့အတိုင်းဖြစ်သွားခဲ့ရင်အဲ့ဒါဆိုကျွန်တော်တို့ဘုံပေါင်းကြီးဆွဲတာပဲဖြစ်ဖြစ်အမျိုးသားရှင်းနိုင်ငံကြီးဆွေးနွေးတာပဲဖြစ်ဖြစ်ဟိုတနိုင်ငံလုံးနိုင်ငံကြီးဆွေးနွေးတာပဲဖြစ်ဖြစ်အဲ့ဒါဆိုဆောင်းနိုင်မယ်အခုလက်ရှိအနေထားမှာတော့တစိတ်တည်းသာအရင်ကလိုတိုက်ပွဲတန်ကြားမှာတော့လူထုမနေရတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ခုနဟိုပြောတဲ့အချက်တစ်ခုပြန်ဟိုကောက်နှုတ်မယ်ဆိုရင်ပေါ့နော်ဟိုကင်နူကနေခွဲထည့်တဲ့အချိန်မှာပြင်ချင်းတိုက်ပွဲဖြစ်တဲ့သဘောရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒီအချိန်မှာကိုယ်စိတ်ကဘာအခက်ခဲဖြစ်ရလဲအချင်းချင်းကင်အမျိုးသားအချင်းချင်းတိုက်ပွဲဖြစ်တာတော့ဟိုအမျိုးသားချင်းတိုက်ပွဲဖြစ်တာတော့ဒါဟိုးစားကိုကိုပြောရင်ဟိုမိုက်မိုက်မဲမဲသဘောတော့ရှိတာပေါ့ကျောင်းမြတ်မနိုင်ငံမှာဆိုတခြားတိုင်းရင်းသားတွေကြည့်လို့ရှိရင်ဥမာတို့ကွဲခဲ့တော့မှဟိုအဲ့လိုမျိုးကြီးကြီးမားမားတော့မရှိဘူးပေါ့ဒါမှကိရင်မှာတော့ကြီးကြီးမားမားပဲပြက်ပြသာသာပဲအဲ့လိုရှိတယ်ဒါပေမဲ့တော့ကျွန်တော်ကစစ်သားဆိုတော့ဘလို့ဖြစ်ဖြစ်အဲ့ဒီအချိန်မှာဟိုအမိတ်တိုင်းဆောင်ရတာပဲတစ်ဖက်ကလည်းသူအမိတ်တိုင်းသွားမှာပဲ
အဲ့ဒါပါရှိတယ်ဟုတ်ကဲ့ပြီးခဲ့တဲ့2016 2019ဆိုရင် DGB တွေလောက်တိုင်းမှာဟိုစားပြည်သူကိုမလုံနိုင်ခဲ့တယ်ပြည်သူအတွက်ဘာအကျိုးဆောင်ရွက်နိုင်ခဲ့တယ်ဆိုတာဖတ်ကြတာကျွန်တော်တွေ့စီရတာပေါ့နော်လန်ဒရာပဲနှချောင်းအဲ့လိုပေါ့နော်ဟိုပြည်သူအတွက်အကျိုးဆောင်လုပ်ငန်းတွေလုပ်တာအများကြီးပေါ့နော်ဟုတ်ကဲ့ဒီကနေ့မှဆိုရင်အဲ့ဒီလန်ဒရာအကြောင်းကျမ်းမာရေးပညာရေးပေါ့နော်ဘာတွေလုံနိုင်ခဲ့တယ်ဘာတွေဆက်လုပ်အောင်မလဲကျွန်တော်လုပ်ချင်တာတော့တော်တော်များတယ်ဗျလုပ်ချင်တဲ့အလုပ်ပါဒါပေမဲ့ဟိုလုပ်မနိုင်သေးတာတော့များတယ်အရင်ကဆိုရင်ဟိုတနှစ်ကိုလမ်းဘယ်နှပေးဘယ်နှမိုင်အဲ့လိုမျိုးနောက်ဇေဒီဆိုရင်အစုဘလောက်အဲ့လိုမျိုးဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်ဒီ2016မှာတော့ကိုပိုင်ဖော်ထုတ်ထားတဲ့လမ်းတော့မရှိသေးဘူးဒါပေမဲ့ဟိုဘာသာရေးအဆောက်အအုံတော့ရှိတာပေါ့ဟိုခရိယံဖျားရှုကိုကြောင်းရယ်ဘုရားဘာသာဘုံကြောင်းရယ်ဇေဒီရယ်တိန်ရယ်အဲ့ဒါတော့ရှိတယ်ဟုတ်ကဲ့ဒီလိုအတွက်ဟိုကိုဘက်ကနေပြီးတော့ဒီလိုမျိုးလူတို့ကိုကြီးကြီးမားမားအနေနဲ့တော့ဘာမှမလုပ်ပြနိုင်ခဲ့သေးဘူးဟုတ်ကဲ့ဒါဆိုရင်ကိုစိတ်ထဲမှာတော့အနေချင်းပဲလုပ်နိုင်ခဲ့တဲ့သဘောလားဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အားရကျင်နာမှုတော့မရှိသေးဘူးပေါ့မရှိသေးဘူးပေါ့ဟုတ်ဟုတ်ကဲ့တကယ်လုပ်ချင်တယ်အားရကျင်နာမှုရှိအောင်ပေါ့နော်ဟိုလုံးမဖြစ်သေးတဲ့ဟာတွေပေါ့နော်ဘာတွေရှိသေးလဲခင်ဗျအဓိကကျွန်တော်တို့လူတို့မျိုးရဲ့တိုးတက်မှုဆိုရင်နံပါတ်1ဒေသအတွင်းဟိုညီချမ်းမှုပြီးရင်ဒေသအတွင်းပညာတတ်မှုပြီးရင်ဒေသအတွင်းနံပါတ်ဆက်တဲ့ကောင်းမှုအဲ့ဒီပုံမှာအခြေခံလာပြီးနောက်ပိုင်းဆိုရင်ကျွန်တော်တို့တစ်ဆင့်ဟိုလုံးလို့ပို့တော့အချိန်ဟိုမြင့်လာမယ်ပြီးရင်ကျွန်တော်တို့ဒေတာဖုံးပြအတွက်ဆိုရင်ကျွန်တော်တို့အဓိကဟိုဘတ်ဂျက်လိုတယ်ကျွန်တော်လူတို့တွေဘယ်လိုနီးနဲ့ငွေရနိုင်မလဲတို့တော့အသက်မိုးဟန်ကြောင်းအတွက်ပြီးရင်ကျွန်တော်အဖွဲ့စည်းလဲဒုနည်းလကောဘယ်လိုနီးနဲ့ရပ်တည်နိုင်မလဲဒီအဖွဲ့စည်းရပ်တည်နိုင်တကယ်ဘဝမဟုတ်တော့မှအိမ်ကြီးရပ်တည်နိုင်တယ်လူတို့လဲအကျွေးမတင်ဘူးဗျာဥမာအဲ့လိုဆိုရင်ကျွန်တော်တို့ဆက်ဆက်လောက်ရတာလားဟိုပို့တော့အဆင်ပြေတယ်ဒီလိုဖြစ်လာဖို့အတွက်ကကျွန်တော်တို့ရောက်နေတဲ့နေရာနဲ့ရှိနေရောက်နေတဲ့ဟိုရှိနေတဲ့အဆိုးအဝါနဲ့ပေါ့နော်ဒါကျွန်တော်တို့ကဟိုအများတန်းထိတိုက်လို့ဖြစ်နေမှာပဲဟိုဒါဆူနေရမဆက်ဆက်ဆူနေရမဲ့ဟာတွေကတော့အများကြီးပေါ့အဲ့ဒါဟုတ်ကဲ့ခံယူချက်တော့ဟိုပြူအတွက်ရောနိုင်ငံတော်အတွက်ရောပေါ့နော်ဟုတ်ကဲ့လောက်လာတာတော့20နိုင်နှစ်နှစ်တော့ပြည့်သွားပြီ20နှစ်နှစ်ပြည့်လာတဲ့အချိန်မှာကိုလိုရင်တဲ့ပန်းနဲ့ရောက်နေပြီလားခင်ဗျအခုတော့ကျွန်တော်ထင်ပါတယ်ဘယ်အဖွဲ့စည်းမှလိုချင်တဲ့ပန်းနိုင်တော့မရောက်သေးဘူးထင်ပါတယ်ဘာကြောင့်လဲဆိုတော့အခုအဖွဲ့စည်းတိုင်းကချီတက်နေတာကဖက်ဒရယ်ပြည်တော်စုချီတက်နေတယ်အဲ့ဒါဖက်ဒရယ်ပြည်တော်စုဆိုတော့တနိုင်ငံလုံးဆွေးနွေးရမယ့်အပိုင်းလေးရှိတယ်အခုလည်းဟိုတခြားအဖွဲ့လည်း NCA မရသေးဘူးရှိနေတဲ့အဖွဲ့လည်းသူကြိုတင်မတော့ဆွေးနွေးထားမှာအချက်တွေရှိတယ်အဲ့ဒီကိုကြောင်းတော့လိုချင်တဲ့ပတ်နိုင်ရောက်မယ်လို့တော့ပြောရမယ်အခုတော့ကျွန်တော်တို့ခီးသွားနေတော့ပေါ့ဟုတ်ကဲ့ဟို DKB စဖြစ်ကြတဲ့ဆိုရင်တော့ KNU နဲ့အမြင်မတူလို့ဟို DKB ဖြစ်လာတယ် DKB ကနေပြီးတော့ BG ရဲ့အသွင်ကူးပြောင်းမှုအမြင်မတူလဲတစ်ကြိမ်ပြန်တက်ပွဲပြန်ထပ်ပေါက်တော့ပေါ့နော်ဟုတ်ကဲ့လက်ရှိမှာဆိုရင်ညံ့ညံ့လားပေါ့ရောက်လာပြီလို့လူတွေကဆိုတော့ပေါ့နော်ဟုတ်ကဲ့အဲ့ဒီအင်တာမှာဗာများပြောခြင်းလဲအခုဟိုသာဘလိုပဲဖြစ်ဖြစ်ပေါ့နိုင်ငံတနိုင်ငံမှာသူရေးစီးချောင်းနိုင်ငံရဲ့ရေးစီးချောင်းဟိုနိုင်ငံတိုင်းလို့ရှိတယ်ကျောင်းမြန်မာနိုင်ငံလဲအဲ့လိုပါပဲဟိုခစ်တခစ်နဲ့တခစ်ဖြတ်တန်းလာတာဒီနေ့ဆိုရင်ဟိုဒီမိုကရေစီစနစ်ကိုစသွားတာပေါ့စသွားတော့ကျွန်တော်တို့လဲဟိုမတူတဲ့ဟာတစ်ခုကိုအတင်းကံရောကျွန်တော်တို့လက်နက်နဲ့ဖြစ်ရှင်ခဲ့ရင်နှစ်ပေါင်း80နေပေါင်းလောက်ရှိတဲ့ပြည်လူဆက်ရလဲမငိမ့်သလိုကပ္ပာမှာကျွန်တော်တို့မြန်မာနိုင်ငံကြားလိုက်အောက်ကျသွားမယ်ကျွန်တော်လူမျိုးကိုယ်တိုင်လည်းအောက်ကျသွားမယ်တခြားနီလန်းမရှိဘူးငိမ့်ကျတော့ဖြစ်ရှင်တဲ့နီလန်းဆိုတာတခြားမရှိဘူးဟိုအဖြစ်ကိုဇပွဲပေါ်မှာကျွန်တော်တို့ဖြစ်ဆိုင်
啊，不如讲做咩？啊，就啲，佢哋起码所以讲咯，哦，个人起码是东坡嘛，哦，啲东坡龙啊咧，最近也是有查咧，啲东坡啊咧，明显就苦，太差味咯，但阿个食了不咯，以前南昌讲咯锻炼好。OK, Lu Sura, Tian de Abjolo, and Lulu Lebona. Lenna can be Sagabiolosi Puke, Logino, Minamona, the Chalu Elu, Biojane. A who Lenna came to Sununde, Ninja and Lamo, Yanni, Lu Sunujane. Lenna canane. Sunu let him, ma, Pasue mu. A seasonle. A good general a bangaro. Oh, Lenna can Biro Sui, oh, Lenna can Tane, a puttiga.啊，破鸡蛋啊，不咯？还是有他来破嘞？都嘛，都两两不洗的，不他们，假如所有人们一吃，就那么面目，还是没偷他的啊破家了，都保证人家没洗他喽，但所有人家找你那洗的。OK， 那时候你呢，不咯 ？DVB 啊，你的信，你嘛比多，第一跟比多，但你爸妈要的，我们嘛那个哪里有不咯 ？DVB 啊，你的信不咯？哦 ，DGB 呢？那些呢？那边嘛，旁边标签啊，西巴的嘞，怎么样 ？OK， 第那些呢？那第哪位进入这么多年呢？不如骗你骗你吧。啊，开开哦，这身边的身上叫撇开 BB， 还有对进入皮都露出啊对，那么对。叫罗巴的老板娘来说啦，别叫罗哦，搞那么差的。啊，给罗，我们老板娘给了嘛，叫打破，就是叫来木的。露出三节木，哎，别在哪里，楼啊，把表到，那叫罗哦，就上他们。比如现在，百度嘛来，百度嘛来说啦，我哦，来俺的这些。哦，我怕那东西的，不罗皮皮包里，哦，啊，皮子包呢，我怕背包，他怕上呢，哦，没怕包包，那俺的裤子皮皮包来摸啊，谁说呢？他裤管里头那裤底夹着的，谁洗过来撸的？啊，破子奶奶要叫皮肚奶奶要 ，OK， 叫罗我要你的皮肚奶奶要，然后嘞，谁洗过撸完来撸，叫表情好的。Thank you.